โอเคอารมณ์ไม่เหมือนกันแบบนี้จันทร์เอ็มยังมาใน YouTube channel ลีกันเป็นเลยจุดสุดท้ายไปเลยจันทร์ก็เชื่อเรื่องไปตัวมากันเนาะจันทร์รู้ที่ Messenger มาบ่เนาะจันทร์รู้ account นี้กูบ่เนาะ account ทับปูบีเนาะจันทร์รู้ที่ login วันที่เราดูเดียวบ่เนาะ Messenger มาจันทร์รู้ account นี้กูเปลี่ยนเพี้ยเดียกันมาจันทร์รู้ที่ account นี้เพี้ยไม่ยาเพี้ยเดียบ่เนาะไอ้เราจังจันทร์เนี่ยที่นี่วิดีโอเลยมาบ่เนาะไอ้ Messenger account นี้กูจันทร์รู้ก็ที่เลือดกูเป็นรูปเพี้ยยามเลยสระกูจันทร์ก็ที่เช็คลีลีเจเนี่ยเปียบไปตัวมาเพี้ยบาร์เลยจันทร์รู้ที่เช็คลีลีเจลงมาส่วนเนาะจันทร์รู้ก็ที่ account นี้กูบ่เนาะจันทร์รู้ก็ที่ตัวเราไม่ๆจันทร์เราเพี้ยเพี้ยลูกเส้นบีเลยไหมบ่เนาะไอ้เรื่องเจ้าลงลูกจีเมย์ส่วนจันทร์เราถ้าก็ที่มาเส้นจากก็เก่าหนิจันทร์เราเพี้ยลูกยาตัวมาเพี้ยบาร์เลยโอเคจันทร์นี่เนี่ยทีนี้มาบ่เนาะเช่นเรื่องเนี่ยเบี้ยวมาเพี้ยเด็ดด้วยจันทร์ที่ปัทมาเช็คกูจันทร์ที่ซาบีรับเบี้ยวมาบ่เนาะผู้ดูเรื่องเสียตัวมาส่วนลูกจันทร์เราปัทมาเช็คการ์ดจันทร์เราบาร์ลงมาเลยส่วนพ่อเนี่ยสเตนเนี่ยนี่บ่เนาะจันทร์เราก็ที่ไอ้เรื่องมาเส้นว่าเฟซบุ๊กก็ล็อกอินเว้นท่าได้ก่อนจันทร์เราก็รู้มุลูกเบี้ยมาเพี้ยบาร์เลยโอเคจันทร์เราอันนี้เนี่ยที่ปัทมาเช็คมาซาบีบ่เนาะจันทร์เราเนี่ยที่ว่ามาเส้นจากก็ที่ก่อนเลี้ยวบ่เนาะจันทร์เราอันยังต้องเพี้ยบยามเลยยามไม่ยาวจันทร์เราอันยังต้องเพี้ยบยามเลยไอ้เราจังจันทร์เราอันนี้เนี่ยที่มาเส้นจากเลี้ยวที่ชาวเว้นบ่เนาะมาเส้นจากเลี้ยวมองเห็นกันจันทร์เราก็ที่ผู้บีเอ็นคู่กันบ่เนาะคันบีเอ็นจันทร์เรามาเส้นจากเลี้ยวก็เว้นไหมโอเคจันทร์เราที่ Messenger เนี่ยเราจะวนไล่มั้ยจะวนไปตัวไอ้ส่วนจันทร์เราก็ที่ account เพี้ยมาဖြစ်တယ်ဖြတ်มาဖြစ်တယ်ด้วยปะเนาะจันทร์เราก็ที่อปอหน้าเลยมาที่ icon ปုံစံนี้ရှိတယ်အဲ့ဒါလေးကိုတစ်ချက်နေမယ်โอเคနေပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ကျွန်တော်တို့ကဒီ account လေးရှိတယ်ထဲကိုပေါ့เนาะဆွဲ account လေးကိုကျွန်တော်တစ်ချက်သွားလိုက်မယ်โอเคသွားလိုက်မယ်เนาะသွားပြီဆိုရင်ကျွန်တော်တို့ကဒီနေရာမှာ account နေအများကြီးဆိုရင်အများကြီးတော့မဟုတ်တစ်ခုထက်ပိုတဲ့ဟာဆိုရင်ပေါ့เนาะကျွန်တော်တို့ကဒီဖြတ်ချင်ပေါ့เนาะဖြတ်လို့မရဖြစ်တတ်တယ်ပေါ့เนาะကျွန်တော်တစ်ချက်ပြမယ်ကျွန်တော်ဘယ် account ပြမလဲဆိုရင်ကျွန်တော်ဒီဟွာပေါ့နော်ဒီနေရာကကျွန်တော်ဒီအောင်လေးဆိုတဲ့ဒီအကောင့်ကိုကျွန်တော်ကဒီဖြတ်ပြမယ်ပေါ့နော်ကျွန်တော်ဒီဟာကိုတစ်ချက်ဒီဟွာပေါ့နော်ဘယ်ဘက်ကိုကျွန်တော်ဆွဲလိုက်မယ်ဆွဲလိုက်တဲ့ခါမှာကျွန်တော်တို့ကဒီမှာဟွာ delete ပုံစံလေးပေါ်လာလိမ့်မယ်ပေါ့နော်အဲ့ဒီ delete ပုံစံလေးကိုကျွန်တော်တို့ကဒီမှာတစ်ချက်နှိပ်ကြည့်လိုက်မယ်ဒါလေးကိုနှိပ်ကြည့်လိုက်မယ် Okay ဒီလိုဆိုရင်တော့ဒီမှာနော်သူကဒီဖြတ်လို့မရဘူးလို့ပြောနေတယ်ပေါ့နော်ဒီလိုစာလေးနဲ့ကျွန်တော်တို့ဒီဟွာဒီ device မှာကကျွန်တော် login ဝင်ထားလို့ဒီအကောင့်ကတဲ့ Messenger ကနေကျွန်တော်ဖြတ်လို့မရဘူးလို့သူကပြောပြထားဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီ Messenger တဲ့ကဖြတ်ရင်နော်ရမှာမဟုတ်ပေါ့နော်ကျွန်တော်တခြားကျွန်တော်ဖုန်းဆက်တင်နေရတွားပြီးတော့ဖြတ်มาရမှာဖြစ်ပါတယ်โอเคကျွန်တော်ဒီပြန်ထွက်လိုက်မယ်ပေါ့เนาะ Messenger တွေကနေကျွန်တော်ပြန်ထွက်လိုက်မယ်ပြန်ထွက်ပြီးကျွန်တော်တို့ကဒီ setting တွေကနေ account ကိုဒီ delete လုပ်ဖို့ remove လုပ်ဖို့ဆိုရင်ပေါ့เนาะကျွန်တော်တို့ဘာတိထားဖို့လိုလဲဆိုရင်ကျွန်တော်တို့ကဒီ account ID တိထားဖို့လိုတယ်ပေါ့เนาะ account ID ကလည်းကျွန်တော်ကြည့်ရလွယ်တယ်ပေါ့เนาะတချို့ကတော့ကျွန်တော် user name လို့ခေါ်လား ID လို့ခေါ်လားတော့မသိဘူးကျွန်တော်ကတော့ကျွန်တော် account မှာနံပါတ်တွေဖြစ်တဲ့အတွက်ကျွန်တော်က ID လို့ပဲခေါ်လိုက်မယ်ပေါ့เนาะအဲ့ဒါကြောင့်ကျွန်တော်အနေနဲ့ဒီကိုဖြတ်မယ် Messenger ကဖြတ်မယ် account ရဲ့ ID တိဖို့လိုတယ်အဲ့ဒါကြောင့်ကျွန်တော် Facebook ထဲကိုသွားမယ်သွားပြီးရင်ကျွန်တော်တို့ဒီ profile နဲ့ဝင်မယ်ပေါ့เนาะโอเคဒီနေရာမှာကကျွန်တော်တို့ကပေါ့เนาะဒီ account ကို login ဝင်ထားလဲဝင်မထားလဲရတယ်ပေါ့ကျွန်တော်တို့တခြား account ကနေ ID လမ်းကြည့်လို့ရတယ်ကျွန်တော် login ဝင်မထားဘူးဆိုရင်လည်းကျွန်တော်တို့ဒီတခြား account ကနေခုကျွန်တော်တို့ Messenger မှာဖြတ်ချင်တဲ့ account နဲ့ဝင်ပြီးရင်ကျွန်တော်တို့ဒီဘေးနားကပေါ့เนาะဒီနေရာလေးမှာအဆက်ကလေး30ရှိတယ်အထက်ကိုကျွန်တော်တစ်ချက်သွားပြီးရင်ကျွန်တော်တို့ကဒီမှာပေါ့เนาะကျွန်တော်နံပါတ်တွေဖြစ်တယ်အဲ့ဒီနံပါတ်တွေဟိုကျွန်တော်တို့ကဒီတေချာမှတ်ထားပေါ့เนาะအဲ့ဒီနံပါတ်တွေတိမှာကျွန်တော်တို့ဒီ setting နဲ့ကနေဖြတ်လို့ရမှာပေါ့เนาะအကယ်၍ကျွန်တော်တို့ဒီနံပါတ်တွေမသိဘူးဆိုရင်ဖြတ်လို့မရဘူးဘာလို့လဲဆိုတော့အကောင့်နှစ်ကောင့်နဲ့ရှိတာဆိုရင်ကိစ္စမကြီးဘူးအကောင့်နဲ့အများကြီးဆိုရင်ကျွန်တော်တို့က ID တွေလွဲပြီးတော့အကောင့်တွေလွဲဖြတ်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီ ID လေးကိုမှတ်ထားလိုက်ပေါ့နော်ဒီ ID လေးကိုမှတ်ပြီးကျွန်တော်တို့ဒီ setting ထဲကိုသွားပြီးတော့ remove လုပ်မယ် Okay ကျွန်တော်တို့ကဖုန်းရဲ့ setting ထဲကိုသွားမယ်ပေါ့နော်ကိုယ့်ရဲ့ဖုန်းရဲ့ setting ထဲကိုတစ်ချက်သွားပါโอเคဖုန်းဆက်တင်နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ကဘာကိုရှာမလဲဆိုရင်ကျွန်တော်တို့ကဒီ account ပေါ့เนาะကျွန်တော်တို့ဒီ account ဆိုတာကိုရှာမယ် account အဲကျွန်တော်တို့ sign ပေါ့เนาะဒီဟာဒီ detail ကိုကျွန်တော်တို့တစ်ချက်သွားမယ်ပေါ့เนาะဒီမှာဒီဟာကိုကျွန်တော်တို့ဒီဖုန်းနေရာတဖုန်းနဲ့တဖုန်းဆက်တင်ကတူချင်မှတူမှဖြစ်တဲ့အတွက်ပေါ့เนาะကျွန်တော်တို့ဒီ account လို့ဒီ server ကနေရိုက်ရှာလို့လည်းရတယ်ပေါ့เนาะဒီ search bar ကနေပြီးတော့ကျွန်တော်တို့ဒီ account လို့လည်းကျွန်တော်တို့ရိုက်ရှာကြည့်လိုက်မယ်โอเคဒီမှာပေါ့เนาะကျွန်တော်ဒီထိတ်ဆုံးมาပေါ်လာတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကဒီထဲကိုရောက်သွားဖို့လိုတယ်ပေါ့เนาะကျွန်တော်ကဒီ setting မကြည့်တော့ကြာမသွားတတ်ဖက်နေမှာဆိုလို့ server ကနေရိုက်ရှာပြလိုက်တာโอเคကျွန်တော်တို့ဒီနေရာလေးမှာအဲ့ဟို account နဲ့ဝင်လိုက်မယ်ပေါ့เนาะဝင်ပြီးပြီဆိုရင်ကျွန်တော်တို့ကဒီဘာဖြစ်มาလဲပေါ့เนาะကျွန်တော်တို့ကဒီ Facebook ဖြစ်มาဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ Facebook ထဲကိုတစ်ချက်သွားလိုက်မယ်ပေါ့เนาะဒီမှာ Facebook ထဲကိုတစ်ချက်ဝင်မယ်ဝင်ပြီးသွားပြီဆိုရင်ဆောနာကကျွန်တော်တို့ဒီ user name ကိုရှာပေါ့เนาะဒီထဲမှာကျွန်တော်တို့ဆောနာက user name ကိုရှာဒီ user ကဘာနဲ့ဆုံးလဲဆိုရင်39913နဲ့ဆုံးတယ်ပေါ့နော်39913ဆိုတာဒီမှာပေါ့နော်ကျွန်တော်ဒီအပေါ်ဆုံးမှာပေါ့နော်ဒီအပေါ်ဆုံးကဟာလေးကိုကျွန်တော်ကအရင်ဖြတ်ပေးရမှာဖြစ်ပါတယ်โอเคကျွန်တော်တို့ကကိုဖြတ်ချင်တဲ့ account ရဲ့ကျွန်တော် user name ကိုတစ်ချက်ထောက်လိုက်ပေါ့နော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီဟာကိုဒီအောက်နားလေးမှာကျွန်တော် mode ဆိုတဲ့ဟာလေးအဆက်ကလေး30နဲ့ရှိရပေါ့နော်ဒါကတစ်ဖုန်းနဲ့တစ်ဖုန်းတူမှာမဟုတ်အဓိကပါပေါ့နော်ဒီ account ကိုကျွန်တော် setting ထဲကနေ remove လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ဒီ remove ကဘယ်နေရာမှာပဲဖြစ်နေနေကျွန်တော် remove ကလုပ်ရမှာကျွန်တော်ကတော့ဒီအောက်နားလေးမှာပေါ့နော်တချို့ဟာတွေက down နားလေးတွေမှာပါတာမျိုးတွေရှိတယ်ကျွန်တော်မတူဘူးပေါ့နော်စတင်ခြင်းโอเคကျွန်တော်ကတော့ဒါကို
account လေး exactly 32ပြီးတော့ကျွန်တော်တို့ဒီ remove account ဆိုတာကျွန်တော်တစ်ချက်နေလိုက်မယ်။တော့ remove account ထပ်နေလိုက်မယ်။ Okay ဒါဆိုရင်ကျွန်တော်တို့ဒီပြတ်သွားပြီပေါ့နော်။ဒီထက်မှာတော့ကျွန်တော်ပြတ်သွားပြီ။ကျွန်တော်ဒီ Messenger ထဲကိုတစ်ချက်သွားကြည့်မယ်ပေါ့နော်။ Messenger ထဲမှာကျွန်တော်တို့ဒီဖြတ်လို့ရပြီလားရှိသေးလားဆိုတာကျွန်တော်တစ်ချက်သွားကြည့်မယ်။โอเคကျွန်တော်ဒီ switch account လေးကိုပဲပြောင်းဝင်ပေါ့နော်ကျွန်တော်ပြောင်းဝင်ပြမယ်ဒီအပုံပေါ်နာအပုံလေးကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော် switch account ဆိုတာနှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာပေါ့နော်စောနာကကျွန်တော်တို့ဒီဖြတ်ချင်တဲ့ဟာကိုကျွန်တော်ထပ်ပြီးတော့ဖြတ်ကြည့်မယ်ပေါ့နော်ဒီဟာလေးကိုကျွန်တော်ဒီကြာကြာလေးထောက်လိုက်မယ်ထောက်ပြီးရင်ကျွန်တော်ဒီဘေးနားလေးမှာ delete ပုံစံလေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်မယ်โอเคဒီနေရာမှာကျွန်တော်တို့ကဒီဖြတ်လို့မရသေးဘူးပေါ့နော်နံပါတ်1ချက်လောက်ထားဒီလောက်တာပေါ့နော်ကျွန်တော်အကောင်အထည်ဖြတ်လို့မရသေးဘူးဒီနေရာမှာကျွန်တော်တို့ဒီမရတဲ့လူတွေကတော့ကျွန်တော်ပြောတဲ့၄ချက်လုံးကိုဆက်ပြီးတော့လိုက်လို့ပေါ့နော်အကယ်၍ဒီပထမဆင့်မှာရသွားတဲ့လူတွေကတော့ကျွန်တော်လုံးစီရမလို့ဘူးဒီ၄ဆင့်နေရာတော့တဆင့်ဆင့်တော့ကျွန်တော်ရလိမ့်မယ်ပေါ့နော်ဒီပထမဆင့်လုတ်ပြီးတော့မရတဲ့သူတွေကပေါ့နော်ကျွန်တော်နောက်ထပ်တနည်းကဘာလဲဆိုရင်ကျွန်တော်တို့ဒီ Facebook မှာကျွန်တော် login ဒီခုလက်ရှိတုံးနေတဲ့နေရာမှာပေါ့နော် login ဝင်ထားတာရှိလားမရှိလားစစ်ပေါ့နော်ကျွန်တော်ကတော့ဆနာက login ဝင်ထားတာကျွန်တော် Facebook မှာရှိပေါ့နော်အဲ့ဒါကြောင့်အဲ့ဒါကိုကျွန်တော်တို့က remove လုပ်ရမယ်ပေါ့နော်ကျွန်တော်တို့ကဒီထဲကိုဝင်လိုက်မယ် Facebook ထဲကိုဝင်မယ်တကယ်တခြား account တွေဝင်ထားတဲ့လူကလည်းကျွန်တော်တို့ log out လုပ်လိုက်ပေါ့နော် log out လုပ်ကျွန်တော်ဒီဟိုဒီ account ကိုဝင်ထားတဲ့လူကလည်းကျွန်တော်ဒီနေရာမှာ log out လုပ်လိုက်ပေါ့နော်ဘယ်လိုဖြစ်ဖြစ်ကျွန်တော်တို့ကဒီနေရာမှာ log out လုပ်မယ် log out လုပ်ပြီးရင်ကျွန်တော်တို့နံပါတ်1အချက်ကကျွန်တော်ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ edit ပေါ့နော်ကို Messenger မှာဖြတ်ချင်တဲ့ account ကိုကျွန်တော်တို့ကဒီမှာပေါ့နော်ဒီဟာကိုကျွန်တော်ကဖြတ်ချင်တဲ့အတွက်ဒီနေရာမှာကျွန်တော်တို့က remove လုပ်ပေးရမယ်ပေါ့နော်နံပါတ်1အချက်နဲ့ကျွန်တော် remove လုပ်မယ် remove လုပ်မယ်ဆိုရင်လည်းကျွန်တော်လွယ်တယ်ပေါ့နော်လွယ်တယ်ကျွန်တော်ဒီညကအဆက်ကလေး30ကိုနှိပ်လိုက်ပေါ့နော်အဆက်ကလေး30ကိုနှိပ်ပြီးရင်ကျွန်တော်ကဒီညမှာ remove account from device ပေါ့နော်ဒီအပေါ်ကဟာလေးကိုကျွန်တော်ကတချက်ရွေးပေးလိုက်ပေါ့နော်အဲ့ဒါလေးကိုတချက်ကျွန်တော်ရွေးပြီးတော့ကျွန်တော်ဖြတ်လိုက်ပေါ့နော်ကျွန်တော်ကဒီညမှာဒီဖြတ်ကြည့်လိုက်မယ်ကျွန်တော် remove account from device โอเคကျွန်တော် remove account ပေါ့နော် remove account ဆက်နှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကဒီ messenger မှာဖြတ်ချင်တဲ့ account Facebook မှာလည်းမရှိတော့ဘူးနောက်ပြီးတော့ကျွန်တော်ကဒီဟိုဟာ setting ထဲမှာလည်းမရှိတော့ဘူးပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီတချက်တွားပြီးတော့ဖြတ်ကြည့်ပါနော်ကျွန်တော်ကတော့ဒီ video ရှေ့မှာကြောက်လို့အဲ့ဒါကိုဖြတ်မပြတော့ဘူးကျွန်တော်လေးချက်လုံးတခါတည်းကျွန်တော်လုတ်ပြလိုက်တော့မယ်ပေါ့နော်โอเคနံပါတ်3အချက်အနေနဲ့ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ပေါ့နော်ကျွန်တော်တို့ကဒီ browser တစ်ခုကိုတွားပြီးတော့ကျွန်တော်တို့ကဒီဟိုကိုပေါ့နော်ကိုဖြတ်ချင်တဲ့ account ကိုကျွန်တော် login ဝင်စရာလိုပဲပေါ့နော်ကျွန်တော်ကတော့ဒီ Chrome browser နဲ့ပဲပြလိုက်မယ်ပေါ့နော်ကျွန်တော်ကဒီ Chrome browser တွေကိုတွားမယ်တွားပြီးရင်ကျွန်တော်တို့ဒီဟိုပါပေါ့နော် login ဝင်လိုက်ပေါ့နော်ကို Messenger မှာဖြတ်ချင်တဲ့ account ကိုကျွန်တော်ဒီမှာ login ဝင်လိုက်ပေါ့နော်ကျွန်တော်ကတော့ဒီမှာရှိပြီးသားမလို့တခါတည်းနှိပ်ပြီးတော့ကျွန်တော်ဒီ login ဝင်လိုက်မယ်ပေါ့နော်โอเคကျွန်တော်တို့ဒီလိုပေါ့နော် log in ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘယ်ကိုသွားမလဲဆိုရင်ဒီမှာကျွန်တော်တို့ menu လေးရှိတယ်ပေါ်ကဒီမြင်းကြောင်းလေးတုံးကြောင်းနှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့ကဟိုအောက်ကိုသွားပြီးတော့ပေါ့နော်ကျွန်တော်တို့ဒီ setting ထဲကိုသွားမယ်ဒီအောက်နားလေးမှာပေါ့နော် setting ကိုတစ်ချက်သွားလိုက်မယ် setting ကိုသွားပြီးရင်ကျွန်တော်တို့ကဒီနေရာလေးမှာဒီအပေါ်ဆုံးကရင်ကျွန်တော်ဒုတိယမြောက်အကြောင်းပေါ့နော် password and security ဆိုတာရှိတယ်အဲ့ဒါကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်နေပြီပြီဆိုရင်ကျွန်တော်တို့ကဒီနေရာလေးမှာပေါ့နော်တချို့ဟာတွေကကျွန်တော်ဒီတောင်းနာလေးမှာပေါ့နော်ဒီတောင်းနာလေးမှာကျွန်တော်စီအော့ဆိုပေါ်နေလိမ့်မယ်ကျွန်တော်စီအော့ပေါ်တဲ့လူတွေကကျွန်တော်စီအော့ကိုနှိပ်ပါနော်စီအော့မပေါ်တဲ့လူတွေကတော့ကျွန်တော်ဒီတိုင်းမှာထားလိုက်ကျွန်တော်စီအော့ပေါ်တဲ့လူစီအော့ကိုနှိပ်ပြီးကျွန်တော်ဘာလုပ်မလဲဆိုရင်ကျွန်တော်တို့ကဒီကိုယ့်ရဲ့ဒီလက်ရှိဝင်နေတဲ့ဒီ device ကလွှဲရင်ကျွန်တော်အကုန်လုံးကို log out လုပ်လိုက်ပေါ့နော်ဘယ်လို log out လုပ်မလဲဆိုရင်ဒီဒီကိုဒီဟာကလွှဲပေါ့နော်ဒီဟာကလွှဲကျွန်တော်ဒီဟာဟို device တွေပေါ့နော်အကုန်လုံးဘေးနားကကျွန်တော် asset ကလေး30တွေ light နှိပ်လိုက်ပေါ့နော် light နှိပ်ပြီးရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီမှာဒီ log out ဆိုရှိတယ်အဲ့ဒါကိုကျွန်တော်တို့ဒီကိုဟိုကိုဝင်ခဲ့တဲ့ log out ဝင်ခဲ့တဲ့ကျွန်တော် history တိုင်းကိုအကုန်လုံးကိုကျွန်တော် log out လုပ်လိုက်ပါတော့ကျွန်တော်တို့ဒီလက်ချမ်းမှာဒီ edit now ဆိုတဲ့ဟာလေးကိုလက်ရှိဝင်နေတဲ့ဟာလေးတစ်ခုကိုပဲချန်မယ်ချန်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီအကုန်လုံး log out လို့ log out လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီ messenger ကိုတစ်ချက်သွားဖြတ်ကြည့်ပါတော့ messenger ကိုကျွန်တော်တို့ကတစ်ချက်သွားဖြတ်ကြည့်လို့မှမရဘူးဆိုရင်တော့ကျွန်တော်ဒီနံပါတ်၄အဆင့်ကိုလိုက်ပြီးတော့လုပ်ပါတော့โอเคကျွန်တော်တို့ဒီနေရာမှာ log out လုပ်ပြီးသွားပြီဆိုရင်ပေါ့နော်ကျွန်တော်တို့ကဒီဘာလုပ်ရမလဲဆိုရင်ဆွမ်းနာကကျွန်တော်ပြောခဲ့သလိုပဲဒီ messenger ကိုတစ်ချက်တွားပြီးတော့ပြန်ပြီးတော့ဖြတ်ကြည့်ပါနော်ဖြတ်ကြည့်ပြီးပြီဆိုရင်ကျွန်တော်တို့ကဒီဟိုမရဘူးဆိုရင်ကျွန်တော်နံပါတ်၄အချက်ကတော့ကျွန်တော်တို့ဒီတခြားတော့လုတ်စီရတော့ထူးတော့မကြံတော့ဘူးပေါ့နော်တွားဖြတ်ကြည့်ဖြတ်ကြည့်လို့မရဘူးဆိုရင်ကျွန်တော်ကဒီ messenger ကိုပေါ့နော် messenger ကိုကျွန်တော်တို့ clear data လုပ်ရမှာဖြစ်ပါတယ်ဒီ clear data ကတော့ကျွန်တော်တို့ဒီတေချာပေါက်ရမှာပေါ့နော်အဲ့ဒီ clear data ဟိုမလုတ်ချင်သေးဘူးဆိုရင်ပေါ့နော်တခြား data တွေပြန်มาဆိုလို့ပါเนาะ clear data မလုတ်ချင်သေးဘူးဆိုရင်ကျွန်တော်တို့ကဒီအခုပေါ့เนาะဒီ၃ချက်ကိုလုတ်ပြီးတော့ကျွန်တော်တို့ဒီဟိုတရက်လောက်စောင့်ကြည့်လိုက်ပေါ့เนาะတရက်လောက်စောင့်ကြည့်ပြီးတော့ကျွန်တော်တို့ဒီဝင်ဖြတ်ကြည့်လိုက်ပေါ့เนาะကဲရွေး clear data မလုတ်ချင်တဲ့လူကပြောတာပေါ့เนาะ clear data လုတ်ချင်တော့ကျွန်တော်အခုနံပါတ်၄အဆင့်ရတော့ကျွန်တော် clear data နောက်ပြီးရင်လုံနည်းကိုပြောမယ်ပေါ့เนาะဒီနံပါတ်၃ပြီးရင်ပေါ့เนาะ clear data မလုတ်ချင်တဲ့လူကတရက်လောက်စောင့်ကြည့်တရက်လောက်စောင့်ကြည့်တော့မဖြတ်မရဘူးဆိုရင်တော့ကျွန်တော်ဒီ clear data လုတ်လိုက်ဒေချာပေါက်ရလိမ့်မယ်ပေါ့เนาะโอเคကျွန်တော်ဒီနံပါတ်၄အချက်ကတော့ကျွန်တော် clear data လုတ်မယ် clear data ကကျွန်တော်
าวรู้มั้ยใช่ไหมจอที่ messenger ป่ะเนาะที่ facebook ก็จอเราที่ไม่หลุดออกป่ะเนาะ facebook บาหลุดเห็นเนาะจอเราปูพี่แล้วก้าวเลยป่ะเนาะจอก็ได้ที่มา messenger ก็ไปจอจะแชร์ปะไล่ไปป่ะเนาะโอเคจอเรา app ได้ဝင်มั้ยจอเราก็ที่ money update ဝင်มั้ย money update ဝင်ပြီးရင်จอเราก็ที่ messenger ကိုแชร์ป่ะเนาะจอเรา messenger ကိုจอเรา clear data หลุดออกมาဖြစ်ပါတယ်โอเค messenger ကိုမတွေ့ဥစ္စာจอเราဒီအပေါ်မှာရိုက်ရှာလို့ရတယ်โอเคဒီပေါ်ဆုံးမှာပေါ့เนาะကျွန်တော်ဒီ messenger တဲ့ဝင်လိုက်မယ်ဝင်ပြီးကျွန်တော်တို့ကဒီမှာပေါ့เนาะအောက်သားလေးမှာကျွန်တော်ဒီ clear data လေးရှိတယ်ပေါ့เนาะဒီ clear data လေးကိုကျွန်တော်ကဒီတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ဆိုရင်ကျွန်တော်ကဒီဟိုပါเนาะဒီ clear all data ဆိုတာလေးကိုကျွန်တော်ကတစ်ချက်နှိပ်ပြီးလိုက်ပေါ့เนาะအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ data ပေါ့ရလိမ့်မယ်ပေါ့เนาะโอเคကျွန်တော် clear data ကိုနှိပ်လိုက်မယ်ပေါ့เนาะโอเคနှိပ်လိုက်ပြီးရင်ကျွန်တော်ကဒီ messenger တဲ့ကိုတစ်ချက်သွားပြီးတော့ပေါ့เนาะ login ဝင်ပေါ့เนาะ login ဟိုကmessenger က clear data လောက်လိုက်ရင်ကျွန်တော်တို့ကဒီဟိုအစအနေပြန်ဖြစ်သွားမှာဖြစ်တယ်တယ်ပေါ့နော်ကျွန်တော်ဒီ facebook login ဝင်ထားတဲ့သူတွေကတော့ကျွန်တော်ဒီ messenger ကိုကျွန်တော်တွားပြီးတစ်ချက်ဝင်ကြည့်လိုက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ရနိုင်လိမ့်မယ်ကျွန်တော်ကတော့ဒီဘလို့ရတယ်လဲဆိုရင်ပေါ့နော်ကျွန်တော်ဒီ account လေးကျွန်တော်ရဲ့ဒီ messenger account ကတော့ပေါ့နော်ဒီ clear data ကျွန်တော်လေလုတ်ဆရာမလို့ဘူးပေါ့နော်ကျွန်တော်ပထမ3ချက်လုတ်လိုက်တယ်လုတ်ပြီးတော့ကျွန်တော်တို့ကဒီတရက်လောက်ဆောင့်လိုက်တဲ့အခါမှာပေါ့နော်ဒီပြန်ပြီးတော့ဖြတ်လို့ရတယ်ကျွန်တော်ဒီမှာတစ်ခါတည်းဖြတ်ပြီးတော့ပြလိုက်မယ်ပေါ့နော်ဆွမ်းနာကကျွန်တော်ဒီအရှိအဟောင်ပြောခဲ့တဲ့ only account ပေါ့နော်အဲ့ဒီ account ကိုကျွန်တော်ကဒီပထမ3ချက်လုတ်လိုက်တယ်ပထမ3ချက်လုတ်ပြီးတော့ကျွန်တော်တို့ဒီတရက်လောက်ဆောင့်လိုက်တဲ့အခါမှာပေါ့နော်ဒီပြန်ပြီးတော့ဖြတ်လို့ရမယ်အနေထားရောက်သွားတယ်ကျွန်တော်ဒီမှာကျွန်တော်တို့ဒီ switch account ဆိုတာတရားတစ်ချက်နှိပ်မယ်နှိပ်ပြီးကျွန်တော်တို့ဆောင်းနာကကျွန်တော်တို့ဖြတ်ချင်နေတဲ့ဒီ only account ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကတစ်ချက်ကြာကြာလေးဖိလိုက်မယ်ဖိပြီးရင်ကျွန်တော်တို့ကဒီဟို delete ကိုကျွန်တော်နှိပ်ကြည့်လိုက်မယ်ပေါ့နော်အစကတော့ကျွန်တော်ဖြတ်လို့မရဘူးအခုရတာကျွန်တော်ဖြတ်ကြည့်လိုက်မယ် okay ကျွန်တော်တို့ကဒီလိုဆိုရင်ကျွန်တော်တို့ရဲ့ဒီ account ကိုပေါ့နော်ကျွန်တော်တို့ဖြတ်လို့ရပြီကျွန်တော် remove လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ account ပေါ့နော်ကျွန်တော်တို့ဖြတ်ချင်ကျွန်တော်ပြတ်သွားမှာဖြစ်ပါတယ်ကျွန်တော်ဒီနီလန်းနဲ့ပေါ့နော်ကိုယ့်ရဲ့ account ကိုဟို messenger account တွေပေါ့နော်အကြောင်းမျိုးကြောင့်ကျွန်တော်တို့ဖြတ်ချင်တာကိုဖြတ်မရဖြစ်နေတဲ့သူတွေအတွက်ဒီနီလန်းနဲ့ကျွန်တော်တို့ဒီဖြတ်လို့ရပါတယ်